ဒီယူအမ်စီရဲ့တင်တော်ရဲ့ဘုတ်ဂရိတင်းပရိုဂရမ်ကနေအားလုံးကိုကျေးဇူးပါတယ်အဲ့တော့ကျွန်မဒီနေ့မှာဖျက်ပြသွားမယ့်စာအုပ်ကတော့ဆရာကြီးဂျွန်စီမက်စ်ဝဲရေးသားထားတဲ့အရာအားလုံးကိုပြောင်းလဲစေတော့အားပေးမှုဆိုတဲ့စာအုပ်ထဲကနေအခန်းတစ်ခုကိုကျွန်မဖျက်ပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်မဒီနေ့မှာဖျက်ပြသွားမယ့်အခန်းကတော့အခန်း၅ဖြစ်ပါတယ် အချားလူကိုချစ်ခင်တဲ့ကျွန်တော်တို့စိတ်ကဖျားလခင်ပေါ်ထားတဲ့မြစ်တာထက်ဟိုနှစ်ဆိုင်နေဆိုပြီးမှဘက်ထရီမော်လေကတင်းရေးတာထားတာဖြစ်တယ်အဖွက်ကိုတိဆောက်ပါသင်ဟာရှုံးနေနေတဲ့အသင်းတည်းရဲ့အသင်းဝင်တယောက်ဖြစ်ခဲ့မှုပါသလားအသင်းပေါင်းစည်းမှုအားနေပြီးအတွင်းရေးပြဿနာကြောင့်အခြေအနေထိုင်မိုင်းနေတဲ့အခါအဲ့ဒီအသင်းဟာအားနေတဲ့အားနေလာနိုင်ပြီး တီချက်ပူမတိုးတက်တော့ဘူးလို့မြင်ပါတယ်ဖြည့်ရှင်းကြီးကပါလဲအဲ့ဒါကတော့အဖွဲ့ရဲ့ယုံကြည်မှုကိုမြင့်တင်စေခြင်းပဲဖြစ်ပါတယ်ယုံကြည်မှုကိုမြင့်တင်တဲ့အခိုက်အတန့်ကတော့အသင်းကိုပြောင်းလဲစေနိုင်တဲ့အချိန်ဖြစ်ပါတယ်အသင်းကိုအားကောင်းစေတဲ့အင်အားကိုပေးစွမ်းတဲ့အရာကတော့ယုံကြည်မှုဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်အကြောင်းရင်းကတော့အောက်ပါအတိုင်းဖြစ်တယ်ပထမအချက်ယုံကြည်စိတ်မ
အရာအားလုံးကိုအကောင်းမြင်ပြီးချိုးတင်ပြင်ဆင်တဲ့လုပ်ငန်းစဉ်နဲ့ချောမွေးစွာလှုပ်ဆောင်နိုင်တယ်လို့မျိုးတွေ့မြင်ရပါတယ်အခွင့်အရေးအားလုံးကမိမိအတွက်ပဲလို့မြင်တယ်တင်းငယ်တဲ့အနိုင်ရမှုကချုံမြင့်တယ်လို့ခံစားရပြီးကြီးမားတဲ့အနိုင်ကိုတော့ပိုင်ဆိုင်ရမယ်လို့ခံစားမိတယ်အစိုးရပြပေးတဲ့အကျက်တီးချိန်မှာကြေပွင့်တွေကအသင်းကိုကေတင်ချတယ်လို့ ထိုင်ကုန်းမှာထိုင်နေတဲ့ကစားသမားတွေကလည်းမိမိတို့ရဲ့ပုံမှန်အရေးချင်းထက်ကိုကျော်လွန်ပြီးတကြွစွာလှူရှားကြပါတယ်အချို့လူတွေကတော့ဒီလိုမျိုးအချိန်ကိုစက်တိုက်အနိုင်ရခြင်းစက်တိုက်ကံကောင်းခြင်းလို့ပြောကြတယ်ဒါပေမဲ့ဒါဟာအသင်းအဲ့ဒီအသင်းရဲ့မြင့်မားတဲ့ယုံကြည်မှုကြောင့်ဖြစ်ရတာပါအားကစားပြိုင်ပွဲမှာအသင်းရဲ့ယုံကြည်မှုမြင့်မားတဲ့အခါ လူအားလုံးဟာအလွန်အကျွံအားပေးတဲ့ပရိသတ်လိုမျိုးအနေအထားဖြစ်သွားတတ်တယ်။လူတွေဟာအဲ့ဒီကုမ္ပဏီရဲ့ရှယ်ယာကိုဝယ်ယူကြပြီးမဂ္ဂဇင်းတမဟုတ်တီဗီကတော့အစီအစဉ်ထွက်လွင့်ထုတ်လွှင့်ခြင်းကိုပေးချေပြီးအင်တာဗျူးလုပ်ဖို့တောင်းဆိုပါတယ်။တကယ်အရေးချင်းမရှိတဲ့အသင်းဟာအချိန်တိုတိုလေးအတွင်းမှာအရေးချင်းရှိတဲ့အသင်းဖြစ်ပြောင်းလဲသွားမလား။အဲ့ဒီအသင်းကအတိပေးကြေညာတဲ့အတိုင်းတကယ်
yongda, shidaba. Dudia che, yongji same ni mamuga, jimare, the lega pide. A dinga yongji same ni mare a car, a ding we yet a pute muga, long wa, matuni roba. Eddie at them, I shed a pet on our tet, a ding we yet, mooshu ni de swanyego, a diga tare. Piro, a ding we ni ha, bobino gogo go, pisa la jare, da jow. Lu aloha, a mia cho sambo, lekure sorago, pomo tila, timien nali labi, a thin way a chinche yongji lade, eri yongji muha, a sim yin ma ladeka, a lo lo naina au, pulo pibare. Dabi me a thinga yongji say, yin ma mugo, so shong wadeka maro, loa sanjin ba yala, trapo la barore, gazada maria, through yet yatanago, say win zahadabi. Lurie go jo soon at the bow tale, yoke to one and day. A chalu go kuni swick or at it, pintanswa, baiting la dead lolo, lopo can petty tap, mimi go go da, a ye the gi, sinza lare, da chow, then sit the jarry a car, a ya alongani, sit da ya yala lava. The dia chet, yong gi, sit mi mamuga, gi jam ni mare, machine appear lo at the a jimmy pit. Yongji say me mamuga a day and draw a third when I swung up in a day. That's how bizarre the mariha. That draw, chill a day. Yong no milk cone be in Takonabo. Through a dread matol one I let down so rale, machidalo. My patient I let a yale, machibulo, three la jarret. My yellow one I la, we go a lare, a go away yellow, machiba woo. Say our tata muga, swan in pit, beyond late worry. That's how Yongji say me marry a thing up. But yet, the nine the loud neighbor in Argo, pure dwarabe, pibare. Stout at chair,
Yongji say me mamu ga, shilin pe share kriya jizane ture. Yongji say me mamu sura, the chore at the winning zwan. Ne, in a chow shilin pe share kriya jizababe. A thin shoning de a kabe pipi, say the jare kama, alone thing ere pitana dama. Daya pinna in the lumio, Yongji say me mare a thing at all. จีมาเรเปตนาเนี่ยถิ่ดแต่ยินสั่นยะไปเมเลยติติมะแมตวานัยบิบลูอนาวชะกุมซูออมเมนจูลวานัยเดอะดโลเวยตนาริกะบลาวเปจีมาเรซูบาซิฉะฉิเปกเวตวาดโลမျိုးทิเมนมิเดปินสมะฉะยงจีเซ่มิมามุกะลูริโกจีจีคันนาซัวลูเหมี่ยวซีเดอะยาဖြစ်ပါတယ်အဲ့ဒီစိတ်ကနေတဆင့်အသင်းကိုပေးတဲ့မတူညီတဲ့အရာကတော့လွတ်လပ်မှုပဲဖြစ်ပါတယ် အနိုင်ကလွတ်လပ်ပေါ်ပါမှုကိုပြုလုပ်ပေးတဲ့ယုံကြည်စိတ်မြင့်မားတဲ့အသင်အကျက်တည်းနဲ့ရင်ဆိုင်ရတဲ့အခါအဲ့ဒီလွတ်လပ်ပေါ်ပါမှုကိုလက်တွေ့အသုံးချသွားတယ်ပြီးတော့အကြံဉာဏ်တင့်တဲ့လှုပ်ရှားမှုအသစ်ဒါမှမဟုတ်အရင်ကတကားမှမတွေးမိခဲ့တဲ့စိတ်ကူးအတွေးအသစ်တွေကိုလည်းထွက်ပေါ်စေပါတယ်ပြီးတော့ယုံကြည်စိတ်မမြင့်မားဘူးဆိုရင်မမေးရတဲ့မေးခွန်းတွေကိုတော့မေးလာနိုင်တဲ့အ
go pit bon zide. Da down, no so ma tingle a soul, machine. No show need a swan yezzy. I own then sign me port to it. Lula out, no beat aba. Tell me thing I say that journey at Dima, but we need a sewing. A near tower thought that out, blow your long name lay. A gong in it in Ari, sudden portrella out, blow long name lay. Thing at Abbey Muga, sad tremma bay, tibare. Abbey Kayade Luha, Bobby Adden Nide. Through Google Gone better be, Bo Gaumune Kanzata go Tashi be, Lobo Kain Patri a bole, a gong pagani sinzare, Biro and I yamelo Yongji Jare, a two to pay, a thing at Usang the web to pay, a thing when they go right, show name moon at Sipia Ayo Mugu, three Joni Yare, a chagazada marigu, sit tight, Abbe be me so ye. Aumi mu the daily so ye now ma, a yinga tap Bo Gaumune, Aumi mu Jalago, Yashinine. လာနိုင်ပါတယ်။သင်ကအသင်ကိုပြောင်းလဲအောင်လုပ်ချင်နေဆိုရင်ကစားသမားတအူးချင်းစီကိုတိုးတက်လာအောင်ကူညီပေးပါ။ပြီးတော့သင်အလုပ်လဲတိုးတက်ဖို့မလိုအပ်ဘူးလား။လိုအပ်ပါလိမ့်မယ်။သင်ဟာပေးကစားသမားကိုထုတ်ပေးပြီးပို့တော်တဲ့ပေးကစားသမားနဲ့လေးလေရမယ်လို့သွေးတော်နေတာကိုမဖြစ်နိုင်ဘူးလား။အဲ့ဒါလေတေချာဖို့ဖြစ်နိုင်ပါတယ်။ဒါပေမဲ့သင်ကစားသမားကိုအရင်ဆုံးအားပေးပြီးအဲ့ဒီနောက်ပိုင်းမှာစ
tinga belau tau tu tet tua tali surago beduma makan mana ini babu. Aumie mu ye ye bare ayat kuga. Ro chalu rine tu tu belau sesan. Ni cang tali surago timin nali rabe pade. Madu ni ro kau sang nu sura kau si auma. Sago ya su no bay ma tu cun tamya de lunia ha. Yudisha imbaya ye u sang nai mugu simyan kizare. Tuugaro William Gladstone Pipi, not Tuugaro Benjamin Disraeli Pide. Dinanga yet the man muha, no uha, a chinchin dread, ah gone, then padre, pique jare. Disraeli yet sagaga need the sin, tuha, the pet dago, below two ek the lady surago. Dinane Gamagamune, beto kayak, guachataga, bale surago, tila. The gaylo Gladstone, dangs. Nima, Nimyo ye, Eraga, come a gown up tenine. Dabby metia yoga to go pianke in bay, Eraga. Bay do cups tenine. Nibbound don't say at twain. Lisperal body, yet gowns on picket. Glass don't go, do a myantic up. Victoria key, though that you want to dig it up yet. Thin nalin jarry. Do happy do wound hand in it, two chun tamia that make comb your do pick heavy. See boy and neighbor yet. Master le pidlo, Nesset the chale, coaching the up, you are the pide. Piro, England and I yet won't you chop yard to go late day, Taiwan, tens on keba did it. England and the Maya Jama, Edlo go you one young mugu, Kanzaki de Lugaro, do the ure pibare. Edlo England had two yet, Usa Nanzuan Alma, Nanga yet Pinya ye bango, Pulo Nankedro. Bali man a tip you be in a cynical, low sound cabby, a low the ma ascend them today, do a miasu drill, maybe quit, big about it. Wunji told you how to go, not James Darwin tens on kiddie, digs yerigaro, but to need it, no can go by Saint Tabare.
ตัวอ่ะอัตตะ30อายุมานักงานเยเทวนยောက်ลากะตันตมันเนี่ยลุมุเยปุ๊บเพียงมุมันตัวอภิณามินโจจาขึ้นไปได้อุทุทะเพียงตุยอ่ะกาวซงอองญิมุก็รอสุอัตตุเมียงเนี่ยปะตะเตอังกฤษเนี่ยไปซันมุน้องโกตีชาอองญิไนขึ้นไปဖြစ်ไปได้ အင်္ဂလန်အတွက်ကြီးမားစွာလှုပ်ဆောင်ပေးခဲ့တဲ့ဒီလိုနှုတ်ကတော့ပြည်သူတွေကိုချင်းကတဲ့ပုံစံနီးလန်းကွာခြားချက်ကြောင့်မတူညီတဲ့ဥဆောင်မှုပုံစံတွေကိုထပ်ပုံစင်ခဲ့ပါတယ်အဲ့ဒါကတော့ပြန်ဖက်ဖြစ်တဲ့ဒီနှုတ်ဒီပုဂ္ဂိုလ်နှုတ်ရဲ့ညစာစားပွဲမှာမကြာခဏသိဆုံးခဲ့ရတဲ့အမျိုးသမီးတယောက်ရဲ့စကားကနေတဆင့်သိခဲ့ရတာပါသူတို့တွေနဲ့ပတ်သက်တဲ့ခံစားချက်ကိုမေးမြန်းက
အထူးကြုံဆုံးယောက်ျားလို့ခံစားရတယ်။ဒါပေမဲ့ death rally နဲ့ပြီးနားမှာအဲ့ဒီလိုမျိုးထိုင်တုံးကတော့ကျမဟာဒီနိုင်ငံမှာအထူးကြုံဆုံးအမျိုးသမီးဖြစ်တယ်လို့ခံစားမိတယ်။ဒီနေရာမှာဥဆောင်မှုစွန့်ရင်နဲ့ပတ်သက်တဲ့သင်ခန်းစာကိုတွေ့နိုင်ပါတယ်။ကောင်းဆောင်တွေဟာမိမိနဲ့ပတ်သက်တဲ့စိတ်ဝင်စားမှုနှိပ်ချပြီးအဲ့ဒီအစားအခြားလူကိုမြင့်တင်ထားတယ်။အခြားလူအပေါ်စိတ်ဝင်စားပေးကြတယ်။ဒါကြောင့်ကိုဥဆောင်တဲ့လူတွေနဲ့ပတ်သက်တဲ့တန်ရုံးစဉ်အာကုန်မှုနဲ့ယုံကြည်မှုကိုထပ်ပေါ်လာစေတယ်။ပြီးတော့ဒီစင်းမြင့်တွေဟာဘဝရဲ့အစိတ်အပိုင်းအားလုံးမှာလက်တွေ့အသုံးကျတယ်။အသင်းတစ်သင်းလုံးကိုလေးစားပါဆိုတဲ့ကောင်းစဉ်အောက်မှာအနိုင်ရတဲ့အသင်းကိုပြုတ်လုတဲ့သူကတော့အဲ့ဒီအနိုင်ရရှိဖို့အတွက်အားထုတ်ကြိုးပမ်းခဲ့ကြတဲ့လူတွေအားလုံးရဲ့အခမ်းကဏ္ဍကိုလုံးဝမမေ့ပါဘူး။ဝင်းစတာချာဂျီကဒီအချက်နဲ့ပတ်သက်ပြီးအကောင်းဆုံးဥပမာကိုပြပေးခဲ့တယ်။ဒုတိယကမ္ဘာစစ်အတွင်းအင်္ဂလန်ရဲ့အမိုက်ဆုံးကာလကတော့တတုတွင်းမှာအလုံးလုံးတဲ့သူတွေကိုစုဆောင်းဖို့ခက်ခဲတဲ့အချိန်မှာပဲ။အဲ့ဒီအချိန်တုန်းကစစ်တပ်မှာတာဝန်ထမ်းဆောင်တာဟာလူအများကြီးစီကနေချီးမွမ်းစကားနဲ့ထောက်ပံ့မှုကိုရရှိခဲ့ပေမဲ့အန်ဒီများတဲ့တတုတွင်းအလုပ်ကတော့ညစ်ပတ်တဲ့အပြင်ဒုတဘာစီကနေလည်းအတိအမှတ်ပြုတာမခံရလို့အားလုံးကအလုတ်ထွက်ချင်နေခဲ့ကြတယ်။ဒါပေမဲ့ကြောက်မိသွေးမရှိရင်ဇာတိမှာရှိတဲ့လူတွေရဲ့စစ်သားတွေအခက်တွေ့သွားနိုင်တယ်။ဒါကြောင့်ဝင်းစတာချာဂျီဟာတနေ့ကိုတက်တုတ်တွင်လုတ်သားအယောက်ထောင်နဲ့ချီပြီးတွေ့ဆုံခဲ့တယ်။ပြီးတော့စစ်ပွဲမှာသူတို့ရဲ့အခမ်းကဏ္ဍဟာဘလောက်တောင်အရေးပါသလဲဆိုတာကိုပြောပြပေးခဲ့တယ်။သူတို့ရဲ့အခမ်းကဏ္ဍဟာအမိနိုင်ငံရဲ့ငြိမ်းချမ်းရေးကိုထိန်းသိမ်းတဲ့နေရာမှာအောင်မြင်မှုတမို့ကြရှုံးမှုရဲ့အကြောင်းရင်းဖြစ်တယ်ဆိုတာကိုလည်းရှင်းပြခဲ့တယ်။စိတ်မဝင်စားတဲ့လူတွေဟာဂျာဂျီရဲ့စကားကိုနားထောင်ပြီးမျက်ရည်တွေတောင်ကျလာတဲ့ပြီးတော့သူတို့တွေဟာဆုံးဖြတ်ချက်ကိုခိုင်မာစွာချမှတ်နိုင်ခဲ့ပြီးဘသူမှအတိအမှတ်မပြုတ်ခဲ့တဲ့အလုတ်ခွင်စီနောက်ထပ်ပြန်သွားခဲ့ပါတယ်။လူအလုံးအတွက်အားပေးမှုလိုအပ်ပါတယ်။သူတို့ရဲ့ပြင်ပမှုနဲ့ကြိုးစားမှုကိုတစုံတစ်ယောက်ကကျေးဇူးတင်နေဆိုတာကိုသိတဲ့အခါအဲ့ဒီအသင်းဟာပုံမအားကောင်းတဲ့ကြိုးရလက်တွေနဲ့တူအစင်ပြေချုံးမွေ့စွာရှေ့ဆက်ရှောက်လန်းသွားနိုင်တဲ့အနိုင်ရသူကိုရရှိဖို့အတွက်နီလန်း၃မျိုးဆိုတဲ့ကောင်းစင်အောင်ပါကျွန်တော်ကတော့အာဂန်ဆာပီနေကနေလာတဲ့တောသားတစ်ယောက်ပါဒါပေမဲ့ကျွန်တော်ဟာဘလို့လုံးမအနိုင်ရတဲ့အသင်းကိုပိုင်ဆိုင်နိုင်မလဲဆိုတာကိုသိနေခဲ့တယ်အဲ့ဒါကတော့လူတွေဟာတစိတ်တဝမ်းတဲ့အချင်းချင်းရဲ့နှလုံးတွေးခုန်တန်ကိုခံစားနိုင်တဲ့အထိအခြားလူတွေကိုအားပေးပြီးလှုပ်ဆော်ဖို့ပဲဖြစ်တယ်။အဲ့ဒီလိုလုပ်တဲ့အခါနီလန်တုံမျိုးရှိရဲ့မကောင်းတဲ့ကိစ္စဖြစ်လာတဲ့အခါအဲ့ဒါငါကြောင့်ဖြစ်တယ်။အစဉ်ပြေတဲ့ကိစ္စဖြစ်လာတဲ့အခါအဲ့ဒါဟာငါတို့ကြောင့်ဖြစ်တယ်။တကယ်ကောင်းတဲ့ကိစ္စဖြစ်လာတဲ့အခါအဲ့ဒါကသင်ကြောင့်ဖြစ်တယ်လို့ဒီနီလန်တုံးမျိုးကတည်းကလူဘဝဆိုတဲ့ဂိမ်းမှာအနိုင်ရသူကိုပိုင်ဆိုင်ဖို့အတွက်အရာအားလုံးပဲဖြစ်ပါတယ်။လို့ဖို့ဂိမ်းဖက်ကိုအားပေးပါဆိုတဲ့ကောင်းစဉ်အောက်မှာအသင်းဝင်တွေဟာမိမိကိုတိုးတက်ဖို့ကူညီပေးတဲ့ကစားသမားတွေကိုချစ်ခင်ပြီးချီးကျူးလည်းရှိပါတယ်။ပြီးတော့သူတို့တွေရဲ့အရေးချင်းကိုမြင့်တင်ပေးပြီးအောင်မြင်နိုင်အောင်ကူညီပေးတဲ့လူကိုလည်းအလိုရှိကြတယ်။ Hall of Fame မှာတက်လာတဲ့ Postum Celdes တင်ရဲ့အဓိကလိုဖြစ်တဲ့ဘယ်ရူဆန်ကအဲ့ဒီလိုမျိုးဖြစ်တဲ့သူကဒီလိုမျိုးပြောခဲ့ဘူးတဲ့ကျွန်တော်ပြိုင်ပွဲကိုဘလောက်ကောင်းအောင်ရှင်ပြိုင်ခဲ့တယ်လဲဆိုတာကိုဆုံးဖြတ်တဲ့အရေးပါတဲ့စံသမက်ချက်ကတော့ကျွန်တော်ဟာလို့ဘောခိုင်းတဲ့ဖက်တွေရဲ့စကပုံးကိုဘလောက်ကောင်းမွန်အောင်ကူညီခဲ့တယ်လဲဆိုတာပဲဖြစ်တယ်လို့ဘောခိုင်းဖက်တွေကိုထူးချွတ်အောင်ကူညီပံ့ပိုးပေးတဲ့ကစားသမားတွေမှာတူညီတဲ့အချက်အနည်းငယ်ရှိပါတယ်ပထမအချက်လို့ဘောခိုင်းဖက်တွေကိုတံပိုးထားစဉ်းစားတယ်
Longan Shin Charles Schwell ga ro auk ba atai pyo de chu chu za za a lo mo lo pe ne bwa a sin tan to tat mye ma twa de lu myo wo nga ma twei phu de bu nau song ma do lu ha we phan ne sait tha de a kaung mye sait ka ne po mo chi ma de chu za a thong mo ko phit paw la si de tin ye lut paw kai phat twi ha tin tu ro ko yong chi ta la ma yong chi bu la so ra ko pyo nai de lu ye a pyu mo ma a mya a phi ko le za de lu ye pat tat de ညှော်လေးတဲ့စိတ်ပဝင်နေပါလေဒုတိယအချက်လောဘကိုင်ဖက်သူရဲ့တမောတာစဉ်းစားမှုကိုသိပြီးစိတ်ဝင်စားပါကစားဖော်တွေကိုတိုးတက်အောင်လုပ်ပေးတဲ့ကစားသမားတွေဟာသူတို့ပြောစကားကိုနားလည်ဖို့အတွက်တေချာအာယုံဆိုင်နားထောင်တတ်တယ်ပြီးတော့လောဘကိုင်ဖက်တွေကပတ်စံကိုဘေးနေရာမှာသုံးကလေးဆိုတာကိုစောင့်ကြည့်တယ်အဲ့ဒါလိုလောဘကိုင်ဖက်သူရဲ့ထက်တန်တဲ့ညှော်လင့်ချက်ကိုသိသွားရင်သူတို့ဟာပို့ပြီးတော့ခိုင်မာရှိကြတဲ့ဆစ်ဆန်ရေးကိုတိဆောက်သွားကြပါတော့တယ်ပြီးတော့ဒါဟာနောက်လာမဲ့တတိယမြောက်စာပိုက်ကိုဖြစ်လာစေပါတယ်တတိယအချက်လောဘကိုင်ဖက်တူရဲ့တမိုးကိုမြင့်တင်ပေးတယ်တမိုးရှိရှိပြုတ်လုတယ်ဆိုတာကတော့အချားလူကိုမြင့်တင်တဲ့အရေးကြီးတဲ့အခေယာပဲဖြစ်ပါတယ်ဒါကတော့လောဘကိုင်ဖက်တူရဲ့အတွက်အစွမ်းရည်ကိုတိုးမြင့်တဘောထားကိုပြောင်းလဲစေတဲ့သူ့အားကိုရှာဖွေတွေ့ရှိဖို့ကူညီပေးတာပါအဲ့ဒီလိုကူညီပေးတဲ့လူဟာလောဘခိုင်ဖက်တွေစီကနေစွန့်ရည်အရင်အချင်းနဲ့ကိုယ်ပိုင်အချင်းစရဲ့ကိုရှာတွေ့နိုင်တယ်အဲ့ဒီနောက်မိမိနဲ့အသင်းတစ်ခုလုံးအတွက်စွန့်ရည်ကိုတိုးပွားအောင်လုပ်နိုင်ဖို့ကူညီပေးတယ်အဲ့ဒီလိုလူကအခြားလူတွေကိုနေပေးအသက်စီဆွဲခေါ်သွားပေးလည်းရှိပါတယ်စတုထချက်မိမိကိုယ်ကိုတမိုးပို့ရှိအောင်ပြုလုပ်တယ်ဒီတစ်ပွားကိုမြင့်တင်တဲ့လူတွေကမိမိနဲ့အခြားလူကိုကူညီဖို့အတွက်ကိုယ်ကိုယ်ကိုပိုတန်ဖို့ရှိအောင်ပြုလုပ်ကြတယ်မိမိမှာမရှိတဲ့အရာကိုအခြားလူစီလုံးဝပေးလို့မရပါဘူးဥပမာအားဖြင့်ဘတ်စကတ်ဘောမှာဒုတိယကောင်းဆောင်ဖြစ်တဲ့ဂျွန်စတဒေါ်ကိုကစားသမားရဲ့ထုချွန်တဲ့ pass ကြောင့်အကူအညီရနိုင်တယ်ပိုလုံးမှာ reserver ဖြစ်တဲ့ cherry white လို့ထုချွန်တဲ့ကစားသမားလည်းဂျွန်မော်ဒါနာနဲ့ Stevian လူမျိုးကစားသမားတွေကြောင့်ပို့ပြီးထုချွန်တဲ့ကစားသမားဖြစ်လာတယ်တဲ့နဲ့နဲ့လောဘကိုင်ဖက်ရဲ့စွမ်းကိုမြင့်တင်လိုပါကမိမိကိုယ်ကိုပို့ပြီးထူးချွန်အောင်ပြုလုပ်ပါ Team work အတွက်ထားရှိရမယ့်ကောင်းမွန်တော့တဘောထားမှာအမြဲတမ်းအခြားလူဖက်မှာယက်တည်ခြင်းဖြစ်တယ်လို့ Margaret Carty ကဒီနေ့ဖော်ပြထားတာဖြစ်တယ်အဲဒီတော့ကျွန်တော်တို့ဒီနေ့အရင်ပဲ note up ပါတယ်ကျွန်တော်တို့သုံးတစ်ခုလှုပ်ဆောင်တဲ့ဒီနေ့ဖွဲ့စည်းတစ်ခုမှလှုပ်ဆောင်တဲ့နေပေထဲမှာလည်းကျွန်တော်တို့အချင်းချင်းတယောက်နဲ့တယောက်အားပေးမှုအချင်းချင်းဖိတ်မှကူညီခြင်းဟာအရင်ပဲ note up ပါတယ်အရေးကြီးတာဖြစ်တယ်ဒါမှပဲဒီနေ့team တစ်ခုမှဒီနေ့အားပေးခြင်းဖေးမှချင်းရှိမှတာအဲ့ဒီ team ကဒီနေ့အောင်မြင်တဲ့ team ဖြစ်လာမှာဖြစ်တယ်အဲ့တော့ဒီစာအုပ်ကိုဖတ်တဲ့အခါမှာဒီနေ့အထူးပဲကျွန်မဖတ်တဲ့အခါမှာဒီနားထောင်တဲ့အခါမှာအထူးပဲကောင်းကြီးရမယ်လို့ယုံကြည်တယ်အဲ့တော့အချိန်ပေးပြီးမှနားထောင်ပါနားထောင်စီချင်းနဲ့အထူးပဲကောင်းကြီးရမယ်လို့မျှော်လင့်တာဖြစ်တယ်ရောက်ချင်းစံကိုဖျက်ခဲ့အထူးပဲကောင်းချီးပေးပါစီ